Ini cenderung nuk pada winga mekang singar berdua buchit le sura kang sing cipa le. Lemiannya ubi orang mau bu. Berdua buchit le sura piyad kenggu beluluria buchit le sura li nenek le cenderung di nema kau ayu dua yang beluluria bubi chit le. Luka kanji nasana tong pangen laser le ane laser ne kodi. Simpi yang cenderung le TV mari thora bi mame ema cenderung alo. นกบัดดอกูตะลงตวาดแห่เนี่ยจรเราผัดตวาอย่างติเนตุโทฉิ่งที่ม้นแต่ฉิ่งหลอกผิดอยู่ตองจะตีฉิ่งต่ายอ๋อมีทะเพียงลงไหนหมองไม้อติผิดเลยอีเนยองกวยเปี่ยวเลยอีใบมันดออีกะละกาดีนับผ่ากวยเลยอีเยชูดีแลจีดออตันเนี่ยจุยจ่อรอมูบีเลนโออบอัจฉนุเสวิญญ์กูโกรอเล่นไหนจรอับบาอีหูแม่งดอมูเลอะ อัตถะชุบดอมุอีโทอัจฉิยารุโกตะมูติเมียนเลยสินสิอีตุติผ่องมัดดอตุมันเปอีหุสู่ฤยพยาธิคินโกชี้ม้วนเลยอีโทอมุโกอัจฉิอชุจั่วลาดออปองโลติโทอัจฉิยาโกเมียนเลยยินบักโกขัดฤยเปลี่ยนตั้วจาอีกาลิเลปีมะนอกดอรุไล่ลาดอเม้งมารุเนโกรอโกตีจ้วนดอตุอปองโลติเล อวีกจีชูฤยยัดหนีจาอีกุรอชินพระพยาทีนี้นกบัดดอด้วยเจซูเตนะกุรอเยตูรอซูเมียวกุรอกูไรจุยมวยรอมุบาตายนกชาบซัดอตวยขออายุสะเมียอาลุงกุรอเล็ดดอในสักกะบาเดตันชันดอวิญญ์ดอลุลละสวลุชารอมุเลอะยอกต้ายด้วยกองจีဖြစ်ပါมิอาจารย์นกบัดดอทะคินเยชูนามะဖြင့်အချိန်တိုင်းကိုစက်ကပ်ပါ၏ဒီနေရာမှာသခင်ယေရှုခရစ်တော်ရဲ့ကျွန်တော်တို့လူသားအားလုံးကို သူရဲ့အသက်ကိုပေးတဲ့အချိန်ကာလအနှိတ်ထာယုံလို့ပြောလို့ရတယ်ကားတိုင်းမှာရက်ဆက်စွာနာကျင်စွာထိုးနဲ့ချင်းရိုက်နဲ့ချင်းသွေးစက်တွေတက်ပြီးတက်ကြနေတဲ့ကားတိုင်းရဲ့မြင်ကွင်းကိုခင်ဗျားတို့ကျွန်တော်တို့အားလုံးမြင်အောင်ကြည့်အောင်အဲ့ဒီအချိန်မှာငိုးကောင်းကင်တွေကလည်းမိုးချင်းသူတို့လိုနေအောင်လည်းကွယ်ပြောက်လာပြီးမြေကြီးတွေလည်းတုံလုံးနေပြီးအဲ့ဒီအချိန်လူတွေကလည်းအဝေးကနေကြီးပြီးတော့ရင်ဘ
ဒီလိုတော်တော်နာမှာပဲဆိုပြီးတော့လူတွေကယင်ဘက်ကိုခါပြီးတော့ယင်နာပြီးတော့ပြန်သွားတယ်တချို့ကအဲ့ဒီတဲမှာဘသူတွေကြံခဲ့တယ်လဲလို့ပြောရင်ကိုတော်ဤနောက်တော်တို့လိုက်တော့မိမအချို့အဲ့ဒီမိမအချို့လို့ပြောရင်ရှင်ယောဟန်တဲမှာတော့ကျွန်တော်တို့ဒီလိုပြောထားတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး 19အပိုင်းက25မှာတော့ယေရှုဤလဝါကတိုင်တော်နာမှာမေတော်နဲ့မေတော်ဤညီမဖြစ်တော်ကလောဖိုင်မယာမာရီ မာကဒလာမာရီတော့ မာရီတို့ဒီယက်နေကြဤမာရီကတုံးရောက်တော့မှာနံပါတ်1ယေရှုခရစ်တော်ရဲ့မေတော်ဖြစ်တဲ့မာရီနံပါတ်2မေတော်မာရီရဲ့ညီမယဲ့ဂလောဖိုင်မယာမာရီပြီးတော့မာကဒလာမာရီရီသုံးရီနော်အဲ့ဒီမှာတွေ့ရတယ်အဲ့ဒီအမျိုးသမီး၃ယောက်နဲ့ရှင်ယောဟန်ပေါ့ဗျာကိုတော်ချစ်တော်တပည့်တော်ယောဟန်ဒီအမျိုးသမီးလေး၃ယောက်စလုံးဟာကျွန်တော်ပြောချင်တာမာကဒလာမာရီပါဒီမာကဒလာမာရီဟာယေရှုခရစ်တော်ရဲ့နော်တမန်တော်ကြီ
ထိုင်ကုန်ဆက်နှလုံးမှာထိုင်ရမဲ့လူလည်းမဟုတ်ပြန်ဘူးရိုးရိုးတာမန်မင်းကလေးဖြစ်ပေမဲ့အလွန်ပဲတတ်သိရှိစွာသူ့သခင်ရဲ့နောက်ဆုံးအချိန်မှာတော့မှတဘဝမှာမခွာဘဲနဲ့ကားတိုင်းခြေရင်းကနေမှယေရှုတက်တော်ချုပ်တဲ့အရာကိုအဆုံးတိတိုင်အောင်ကြည်ပြီးတော့သူကကြံ့ကြံ့ခံသွားတဲ့အမျိုးသမီးဖြစ်တယ်။ဘာကြောင့်လဲလို့ပြောရင်ဒီအမျိုးသမီးရဲ့ဘေးနားလေးမှာလည်းပဲယေရှုရဲ့မယ်တော်ရှိနေတယ်။မယ်တော်ကလည်းပဲသူ့သားတော်ကိုအသက်ဆွတ်တော်ကိုကြည်ပြီးတော့မိဘဖြစ်တဲ့အတွက်ကြောင့်ဝမ်းနည်းမှာပဲကြည်ခွဲမှာပဲ။ဒါကြောင့်မို့မမကာသလမာရိယသူ့ရဲ့သခင်သူချစ်တဲ့ယေရှုကိုလည်းဘေးမှာရှိနေတယ်လို့တချိန်တည်းမှာပဲမယ်တော်မာရိကိုလည်းပဲစိတ်သက်သာရစေဖို့အတွက်သူအချိန်ပေးဟန်ရှိပါတယ်။တုတ်တန်ကြမ်းတဲ့မှာညီအကိုဆိုတာဒုက္ခကာလအတွက်ဒုက္ခခံရကာလအတွက်မွေးဖွားတယ်တဲ့ကျွန်တော်တို့ဘေးမှာရှိတဲ့လူတွေကတစ္ဆာရှိသလားကျွန်တော်တို့သေချာပေါက်ကိုယ့်ရဲ့ညီအကိုဟုတ်သလားဆိုတာဘယ်အချိန်မှာသိရလဲလို့ပြောရင်ဒုက္ခခံတဲ့ကာလဟာကွာရှင်မြေပါတယ်ပါညာပြောပြီးမဲ့တကယ်တကယ်အရေးချောင်းကြုံလာရင်လစ်သွားတဲ့အဖွဲတွေကတော့ညီအကိုမဟုတ်တော့ဘူးဒီနေရာမှာတော့ယေရှုခရစ်တော်ရဲ့ဘေးနားလေးမှာမာကာသလမာရိဟာမင်းကလေးဖြစ်ပေမဲ့ဟိုမှာယောက်ျားကြီးရင့်မာတွေဟိုတပည့်တော်တွေအားလုံးကတော့အားလုံးတည်တဲ့အချိန်ပဲယေရှုကငါ့ကိုဘယ်သူချစ်တယ်လို့ပြောတဲ့အခါမှာပေတရုကိုအားလုံးမမိကြသေးလားကိုတော့
ဒီလူတွေထက်ကိုတော့ကိုကျွန်တော်ချစ်ပါတယ်ဒါပေမဲ့အဲ့ဒီပေသူလည်းပျောက်သွားပြီဘယ်ရောက်သွားပြီလည်းမသိဘူးတကယ်တကယ်ရေးချောင်းကြုံလာတဲ့ခါပျောက်သွားပြီဒါပေမဲ့မာကာသလမာရိယာအဆုံးတိတိုင်အောင်အဲ့ဒီယေရှုခရစ်တော်အလောင်းတော်ကိုတင်းဒီကားတိုင်းဘဝနဲ့တိုင်ဘဝနဲ့ချတာလဲမာရိပါလိမ့်မယ်ဒီယူဒထုံးစံအတိုင်းပဲအလောင်းနေပြင်ဆင်မယ်စီမွေးနဲ့လိမ့်မယ်တန်ရှင်းလုပ်မယ်လုပ်
nenek sozo, biologi bawa nenek sozo. Tunggu yang mau simpan, tak mau mana nenek sozo mah, mah mak adalah mariduha. Eri memaruha, si buine lencan buat Yesus ku tinju rada ku ku tuar he, sura tuya. Tapi lor yau cari matua bu. Di mudmi mak adalah Maria, tu ye takenye alang do, dead body you tuar biro. Di si lencan buat amuina nari tuar tumbu buat tuara. Di mudmi ga, panjang muda laut ti takenye nau malai bi apoka baby do. Taku tazon taku ya lor eh seisan dalam masih do. Uma apa? Di Yesus itu doa, na sunin tau ke deh, ngan aku ni mungalung ni buah ke deh, oh mungain ni ku semua naik ke, bapa di cing maro Yesus itu kan dah, bapa lupa ni mama hub, mian cing mabah do, mian cing tu zon tu ku ya lu ya nyazur si, lama masih benek, di maga dalam Maria, bapa jauh mau tak kengu, asong di dah aw, terlalu cintai dale, terlalu ti dah mama dia mian miha, oh Yesus itu doa ku tu aji deh, kama tu ye di ไปดีไปท่าเลยเจ้าดงจีกูง่ายคงอ่านเนี่ยเปลือยลำเลสวะเลยตัวมันเส้นซาบุตัวเย่นั่งลงท่าตะคุลงอ่ะตะเข่งง่ายตะเข่งกูเราง่ายตัวเมย์อายุนี่อายุงอ่ะที่ยิ่งชูสิบเอ้โหเนี่ยยอดโดนเลยไปเจ้าดงจีลันนี่รอปีเลยข้ามาไปซาบชูเลยไปสิเลยท่าเมียวบีอะไรเจ้ามาตัวเช็ดเช็ดจำปีบีรอตัวเย่หนีรอดอตะบีรอดีกูสีตัวเปลี่ยวเลยยิ่งชูท่าเมียวบีอะไรเนี่ยพี่อันนี้ก็เต้นจำไปกูปีละเลยข้ามาเขาเงี้ยทำไมละ บ้าจังงูนี่เดเล่แต่เช่นตัวดูกูตีเรนี่มันไม่ชอบอะไรไม่ชอบเอาทุกทุกท่ามีเอาบีรูปอยู่แม่อะไรไม่ยอมตีบีมีอยู่ตรงนี้อะไรเช่นตัวบีรูปแต่ยาวยาวคู่ตัวเราเป็นนี่มาอ่ะแต่เขียนกูกันดาวอันนี้ยิ่งชัวอุยนั่นเลยมาชอบอะไรข้ามาทุกชาติอ่ะเส้นเดินท่ามีเอากูกันดาบเช็ดดอกมากระทั่งมาเรียยิ่งชัวมันไม่ตีกูอะไรเนี่ยอุยมูโลเทมีรูปเฮ้ยเช่นลูกง่ายแต่เขียนกูกันดาวกูเมนูตัวเราละจะนอนกับไลซูบ้า จะมากูเปลี่ยนไปบ้างจะมาส่องตัวบ้างมีตีโลเป็นเป็นเต้เต้ตัวเองมากระทั่งมาเรียยาวจ้าแต่ยาวเยอะกูขันดาวกูมาบุษว่ามาเลวดามันเปลี่ยนไปบ้างเลยจะมาจะมาตะเคียนลองกูกูขันดาวกูจะมาส่องตัวบ้างไหมลูกดูว่าเราที่ดาวตะเคียนตัวนั่งลงดาวเปลี่ยนไปตัวตัว ที่กูขันดาวลองจี้อ่ะตู้ตัวนายองค์เงี้ยเช่นดูน่าสนิทเท่าเช่นดูโอ้บ้ามาเด็ดตัวลูกเป็นไหนรู้บ้างมาหูเป็นไหมตู้ยังลูกสองปีเลยอ่ะอาลองหาแต่ส่งตะคุ่มยอลเล่นเจ็ดเนี่ยลูกดาวลองอ่ะมาหูเป็นไหมตู้นั่นลองดาวเนี่ยงานเนี่ยเช็ดตอนนั่นลองดาวเนี่ยสกัดเด็กสกัดมุมยูกูจันรู้ตัวยามาพิบาร์เลยแต่ส่วนที่มากันตลาดมาเรียบ้าเจ้ามุตลาดดาวมาตะเคียนด้วยปีสันไหนเดเล่ลูกเจอได้ข้ามาตู้เจ้ามุจันรู้จี้ได้ข้
Thu nong ma ko ro di Nau do do lai chai na so be anayoga be ne kin lut si do mu do maima achu do di le lai chai tho maima ro twin na so khone yak thwet do ma ka tala hu kho wo do mari he ro min i sa do ke khu sa i ma ya yohana ne shu shana ma sa ywe mimi au sa ko lu ywe ko ro ko lut jwe do acha maima a mya pa cha i Yesus Kristus nama tapi rosak na balau be jenaruk tena. Tapi ro Yesus Kristus amu ro songkere kama. Mengmari amnya jinak kuegan ni. Belu amu tu milih lebih oi. Yesus na sunin tolo lumnya ulare amu tu milih. Anayoga nyengjane lumnya ulare amu tu milih ha. Yesus Kristus na gul light. Adi tema maka tala Maria na so benagaun le kuneyau. Na so kuneyau swebu do maka tala mari. Tapi biar masuk yutu telu. Na suwe teng chok mu khan ya de tu ta kha tali chan ro ya ywa be ma ri yak kwet lan cha ma ri na so swe bi yu ni de lu ri tu a tu ti yak phe saka pyo yi lai he yi lai pi lo hu a mai kaok di a mai kaok le ne
နိုင်ငံတော်ကိုအချိုးပြုတဲ့အယူတွေသူတို့ရဟုတ်အမိုက်ကောက်တယ်လေသူတို့ကျွန်တော်တို့လူကောင်းတွေအမိုက်ပြစ်တယ်သူတို့ကအမိုက်ကောက်တယ်လာစားလဲရတာမဟုတ်ဘယ်နဲ့အချွတ်ချွတ်လေးနဲ့အနောက်မှာတော့စားလာအိတ်လေးဆွဲပြီးတော့အဲ့လိုယူသွတ်နေတဲ့ထိန်းချုပ်တယ်နတ်ဆိုးကသူ့ထိန်းချုပ်တာမာဂဒလမာရိယလည်းပဲနတ်ဆိုးခုနှစ်ကောင်တော်မှသူ့ကိုထိန်းချုပ်ထားတဲ့အခြေအနေထဲကနေယေရှုကသူ့ကိုကြမ်းမာခြင်းပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ညီကောင်မောင်တို့တော့ဒီနေရာမှာယေရှုကနတ်ဆိုးဆွဲပြီးတော့နင်ထုတ်လိုက်တဲ့မာရိကို "Hey မင်းတို့ငါနင်ဆုပ်နတ်ဆိုးနင်ထုတ်ပေးထားတာငါနောက်လိုက်ငါအတွက်အစီခံငါတည်တဲ့အချိန်မှာလက်ဝါကတိုင်ပေးမှနင်းနေငါအလောင်းဝယ်လဲတီတို့တာလာလှုပ်လို့ယေရှုမတောင်းဆိုပါဘူး။ယေရှုမတောင်းဆိုပါဘူး။ဒါပေမဲ့ဒီအမျိုးသမီးဟာသူ့ဘဝတစ်ခုလုံးကယေရှုအားဖြင့်လွတ်မြောက်ခြင်းကိုခံရသွားတဲ့အခါမှာသူ့ရဲ့အတ္တတစ်ခုလုံးကိုရောနောက်လိုက်မယ်။ငါဘဝတစ်ခုလုံးကိုရောအတွက်သက်ရှင်မယ်။ယေရှုနောက်ငါလိုက်မယ်ဆိုတဲ့စိတ်ဆုံးဖြတ်ချက်ကယေရှုခရစ်တော်ရဲ့ကြီးစုကိုခံရတဲ့လူတိုင်းကအတ္တတာမှာသူ့ကြီးစုတရားကသူ့ကိုစီးထွက်စေတာဖြစ်ပါတယ်။ဒီနေ့ချစ်တော်ညီကိုမောင်တို့တို့ဒီမှာရှိတဲ့ညီကိုမောင်တို့များကျွန်တော်တို့အားလုံးကမာကာတလမာရိကဲ့သို့နတ်ဆိုးကြီးဆွဲတာတော့မဟုတ်ပေမဲ့တခါလေကျွန်တော်တို့လည်းကျွန်တော်တို့ကိုထိန်းချုပ်ထားတဲ့အရာတွေတချို့သောသူတွေအတွက်မူရစေဝါချို့သောသူတွေလောင်းဝစားတက်တေခံချက်တွေများစွာရှိမှာကျွန်တော်ဒီပင်လင်ရခင်တော့မူရစေဝါရဲ့ချုပ်နှောင်ခြင်းကိုများစွာခံခဲ့ရမူရစေဝါသုံးဆွဲခဲ့တာတွေများစွာခံရတဲ့အခါမှာဒီမူရစေဝါချုပ်နှောင်ခြင်းထဲမှာနှစ်ပေါင်းများစွာရှိခဲ့တယ်သို့တော့ယေရှုနဲ့တွေ့တဲ့အချိန်မှာထိုလွတ်မြောက်ခြင်းကိုကျွန်တော်ခံစားခဲ့ရတာဖြစ်ပါတယ်ဒီနေ့ဘုရားသခင်ဒီမှာရှိတော်ညီကောင်တို့မှာအရောက်တိုင်းကိုမတူညီသောချုံနှောင်ချင်းများစွာတဲ့ခါနဲ့ယေရှုကသင်တို့အတွက်လွတ်ခြင်းကိုပေးခဲ့ပြီဖြစ်တယ်။လွတ်ခြင်းကိုပေးတော်ယေရှုကိုချီးမြှောက်ကြရအောင်။ဟာလေလုယာရပပါရနစေ။ဒါကြောင့်မဘယ်လိုလူတွေကဘုရားကိုစက္ကန့်နိုင်တယ်လဲ။ဘယ်လိုလူတွေကဘုရားကိုပူချစ်နိုင်တယ်လဲဆိုရင်ငါဘုရားအတွက်စက္ကန့်မယ်။ငါဘုရားအတွက်လုပ်မယ်။မှန်ပါတယ်။ကောင်းပါတယ်။အပေါ်ယံကြည့်လိုက်ကောင်းပေမဲ့တကယ်တကယ်အဲ့ဒီအတ္တကိုစီးထွက်စေတဲ့အရင်းမြစ်ဟာโอ้ง่าบ่มาตะหลอกก้าวเม็ดแค่บาล่ะโอ้ง่ากูตะหลอกที่อเป็งเนี่ยนี่เกตินแค่บาล่ะโอ้ง่าอย่างน้องอ่ะดีมุ้ยเสวยฉုတ်หนองมุ้ยแท้มาชี้ได้เฉยมาบลูบลูเยชูอ่ะง่ากูลุจินไปแค่ดาบาล่ะโซ่ไอ้เจซูเตียกูอ้อมเม็ดลิลิซินจินลิลิทะคินอั่วขะมะอลูเงินไปลาနိုင်มั้ยเจซูตินตัวนะลงตาเนี่ยทะคินอั่วสะกัดลาနိုင်มั้ยทะคินอั่วเฉิงไปลาနိုင်มั้ยต้องโซ่ดาไม่รู้เยชูอ่ะเยชูอ่ะต้องโซ่ได้อย่างเราจันรู้ไม่ไล่နိုင်ปูဘလုံးမမလိုက်နိုင်ဘူးယေရှုတောင်းဆိုတဲ့အရာကိုကျွန်တော်တို့လိုက်ပြီးတော့အိုးကိုတော်တခုခုရဖို့တခုခုလုပ်ဖို့ဆိုတော့ကျွန်တော်တို့မောလာမှာကြာလိုက်ဒါမဲ့ကျွန်တော်တို့ဘာကြောင့်ဒီနေ့ဘုရားသခင်အတွက်စက္ကန့်နိုင်ကြတယ်ဘုရားသခင်အတွက်ဒီလူကဘုရားကိုအယံချစ်တယ်နော်ဒီလူကဘုရားကိုအယံစက္ကန့်တယ်နော်ဆိုတာသူ့ရဲ့နောက်ွယ်မှာအဲ့ဒီလိုစက္ကန့်နိုင်ဖို့အတွက်သွန်အားပေးတဲ့ဘဝရဲ့တသက်ခံချက်တခုခုရှိစမြဲဖြစ်တယ်ဒီမှာတသက်ခံနဲ့ကျွန်တော်တို့ဆရာဆောင်ပြီးတစ်ခေါက်ပြောတဲ့ကိုဘရောင်ဆိုင်းဆိုတာလဲကျွန်တော်စီကဒီနယ်လေအေးဝင်ကလေးပေါ့ဗျာသူဆိုရင်သူ့ရဲ့မူရစေဝါသုံးဆွဲတယ်သူ့အဖေလည်းမူရစေဝါနဲ့ထောင်ကြတယ်သူကိုယ်တိုင်လည်းသူ့အမေလည်းမူရစေဝါနဲ့အမျိုးမျိုးဖြစ်တာသူကိုယ်တိုင်လည်းမူရစေဝါသုံးဆွဲတယ်နောက်ဆုံးသူ့ကိုယ်သူတတ်သေးဖို့အထီးလုတ်တယ်သူ့ကိုယ်သူတတ်သေးဖို့အထီးလုတ်ပြီးတော့မှကျိုးနဲ့သူလုတ်တယ်အဲ့ဒီအခြေအနေမျိုးတဲ့နဲ့ဘဝကိုအရှုံးပေးတဲ့အခြေအနေတည်းကနေမှယေရှုဟာသူ့အတွက်ကယ်တင်ခဲ့ပြီးသူ့ကိုလွတ်မြောက်ခြင်းပေးပြီးဆိုတော့ကြားလာတဲ့အခါမထူမူရစေဝါနဲ့လွတ်မြောက်လာလွမြောက်လာတဲ့အခါမှာဒီနေ့အေးဝင်ကလေးတယောက်တောက်လျှောက်ဟောတယ်အဲ့ဒါကကျွန်တော်တို့အသင်းတော်နဲ့မခိုင်းဘူးကျွန်တော်တို့လည်းသူတို့ကိုခိုင်းဖို့ဟောနော်ဟောနော်လို့မပြောဘူးအထဲကနေဂျေဇူးတင်တော်နှလုံးသားငါ့ကိုကယ်တင်တဲ့ဖခါငါ့ကိုလွမြောက်စေသူတို့သူတို့လည်းလွမြောက်စေရမယ်အဲ့ဒီနှလုံးသားနဲ့အေးဝင်ကလေးဝေငှတဲ့အခါမှာအိုးသူ့ရဲ့တက်တာကကျွန်တော်တို့ကြည့်တဲ့အခါမှာများစွာကောင်းကြည့်ရတယ်ထိုနည်းသူပဲကျွန်တော်တို့ဒီတလောမှာကျွန်တော်ခေါ်လာတဲ့ကျွန်တော်ရဲ့ဒီမန္တလေးဘက်ကတနာပြုဆရာဆိုလဲတက်တိခံချက်ဖျားเจ้ามาတော့တက်တိခံနေ तू อ่ะมุ้ยเสวะ3ซွဲတယ်အဲ့ဒီมุ้ยเสวะ3ซွဲတာကိုဖြတ်ဖို့အတွက်ဘာဆိုလဲမသိထပ်3တယ်နောက်ရာမပြန်3တယ်3 4မျိုးဖြစ်တဲ့အခါမှာ तू မိန်းမကလည်းတာမန်ခရိယန်ကချင်းအယက်ချက်တယ် तू မိန်းမကအယက်ချက်ပေမဲ့အယက်ပိုးတွေအားလုံးมุ้ยเสวะထဲပါတော့တင်တန်းကိုရောက်အောင်ပို့ရမယ်ဆိုပြီးတော့ဒီသူ့ယောက်ျားကိုတင်တန်းမရောက်ရောက်အောင်ပို့တော့တင်တန်းပို့မဲ့ပတ်စံလည်းမရှိတော့တဲ့ခါကျတော့တင်တန်းကိုရောက်ဖို့အတွက်ပတ်စံလိုတဲ့ခါကျတော့အရက်ချက်တဲ့အိုးကြီးကိုသွားရောက်အရက်ချက်တဲ့အိုးကြီးကိုရောက်ပြီးတော့တင်တန်းသွားပို့ဂျေဇုတော်ကြောင့်သူ့ယောက်ျားလည်းပြောင်းလဲအရက်ချက်ဖို့လည်းမရှိတော့ဘူးအိုးကလည်းအရက်လည်းပြက်မူရစီဝါလည်းပြက်အ
Ari lo luri ga jauh le lah dekah mac. Cino tindan jauh mac tete nenne. Tindan jauh mac nenne tete. Ba sama le mac tabu. Mui siwa le tong suai ke lah. Ayat tata tu milih le linga yau. Linga yau. Tu suai ye no bengsa buah mac biola tua. Tu mi ba ria le mac cuy mui nairo dekah mac tua. Tu tindan kong tua le. Tindan kong mac le nevi lo. Betu atu ba la cha le. Ari cha la le cing mac tu curi atu curi amnyu amnyu sa tau le thar le. เออเรากูตรุดิเปลี่ยนตัวไปซอเนี่ยเออเรากูลุซ้าจ๋าเลยอ๋อตรุซู้แหละพั่วดิเป็นเนาะဆိုပြီးတော့အဲ့လိုမျိုးလူကနေမှာပြောင်းလဲလာတဲ့အခါမှာအရန်ထူချတယ်ဖယံမြတ်တာခံစားလာတဲ့အခါမှာသူ့တက်တာမှာကျန်တာကြောင့်တက်ရင်နဲ့ဆရာတဲ့ကျွန်တော်ပတက်တေခံချက်စာအုပ်ထုတ်မယ်ဆိုပြီးတော့စာအုပ်ထုတ်တယ်ခုနဆရာမလို့ပဲစာအုပ်တွေထုတ်တယ်ကျွန်တော်ကျန်တာကြောင့်သားတွေ BDH ပွဲ့ပေးတာလည်းမဟုတ်ဘူး MD ပွဲ့ပေးတာလည်းမဟုတ်ဘူးဘာမှဒီလိုမွေးရေးစည်းဝါးလူငယ်ပြုစုပြုတော့တင်တန်းကြောင်းလဲရနေပထမဦးဆုံးစာအုပ်ထုတ်တဲ့တရားဝဲအဲ့ဒီတရားဖြစ်နေတယ်မဲထုတ်ပြီးတာနဲ့လဲကိုယ်ဆရာမို့လို့တအုပ်လောက်အလကားပေးမလားဆိုတော့မပေးဝယ်ရတယ်အေးပါကိုယ်လည်းကောင်းကြီးပေးပြီးတော့စုလည်းတောင်းပေးတာပြီဆိုတော့လက်လွန်တာပြီဆိုတော့ကောင်းကြီးပေးပြီးတော့အဲ့ဒီစာအုပ်တ
ဖျားသွတ်ပေးနိုင်တယ်ဘလို့လူရဖျားသွတ်စက်ကတ်နိုင်တယ်သူတို့ရဲ့နောက်ွယ်မှာကြီးမားတဲ့ချုပ်နောက်မှုထဲကနေအော်ငါ့ကိုဒီဖျားကလွတ်မြောက်ခြင်းပေးခဲ့တယ်ဆိုတော့တသက်ခံချက်တွေရှိတယ်လူတွေယနေ့တင်ဘဝမှာလည်းဖျားသခင်ကတင့်ကိုကန္တအတီးတီးထဲကနေမာနရဲ့ချုပ်နောက်မှုထဲကနေကန္တအတီးတီးထဲကနေလွတ်မြောက်ခြင်းပေးခဲ့တယ်ဖျားဟာမလွတ်မြောက်သေးဘူးဆိုလည်းဒီနေ့ဟာတင်လွတ်မြောက်ရ
Simon ဆိုတဲ့ Pharisee အိမ်တိမ်ကိုယေရှုကိုဖိတ်တော့ယေရှုကအဲ့ဒီအိမ်မှာနေတယ်ဝင်တယ်သမင်းစားတယ်အဲ့ဒီတော့ဘသူဝင်လာလဲဆိုတော့သိုးသောနာမင်ဖြစ်ကြော်သောသောမိန်းမတူဦးတဲ့စံစာတီလို့ပြောတယ်သိုးသောနာမင်နဲ့ကြော်သောသောမိန်းမတယောက်အဲ့ဒါနဲ့ဒီမျိုးသမီးကရောက်တာနဲ့ယေရှုရဲ့ခြေတော်ယင်းထဲမှာငိုကြွေးတယ်ငိုကြွေးတယ်ငိုကြွေးတယ်လူကာခုနှစ်တက်မှာနောက်တော်၌ခြေတော်အနီးမှာရက်ရက်ငိုကြွေး၍ခြေတော်ပေါ်တော့မျက်ရည်ကျလင်မိမိစပင်နဲ့တုတ်လေ၏ခြေတော်ကိုလည်းနမ်း၍စီမွေးနဲ့လိမ်လျက်နေ၏အဲ့ဒါနဲ့ Pharisee ရှိမုံကအင်းယေရှုက prophet ဆိုရင်ဒီအမျိုးသမီးကဘယ်လိုမျိုးသမီးလဲဆိုတော့တိမာပဲလို့သူ့စိတ်ထဲမှာမတင်မကျဖြစ်နေတယ်အဲ့ဒါနဲ့ယေရှုကလည်းပဲဒီရှိမုံပါသွေးနေတယ်လဲဆိုတော့တိတဲ့အခါမှာရှိမုံတဲ့အမေငါပြောမယ်တဲ့လူတစ်ယောက်ကအကျွေးကိုပေးဖို့အတွက်900ရှိတယ်နောက်တစ်ယောက်က90ရှိတယ်နှစ်ယောက်စလုံးကနောက်ဝင်နေလိုက်ဆိုပါသူတို့သည်ကျွေးဆက်ရမရှိသောကြောင့်သူတို့နှစ်ယောက်က900သမားလည်းမပေးနိုင်ဘူး90သမားလည်းမပေးနိုင်ဘူးအဲ့ဒီနှစ်ယောက်စလုံးကသူတို့ရဲ့အကျွေးရှင်ကိုမပေးနိုင်တဲ့အခါကျတော့တဲ့အကျွေးရှင်ကမပေးနဲ့တော့ကွာဆိုပြီးလွတ်လိုက်ပြီတဲ့ဘယ်သူကပို့ပြီးသခင်ကိုချစ်မလဲလို့မေးတယ်တကယ်ဆိုရင်900သမားကများလို့မပေးနိုင်တာထားလိုက်ဦးဒါပေမဲ့နဲတဲ့သူကလည်းမပေးနိုင်ဘူးဒီနေရာမှာနိယာမကမပေးနိုင်တာချင်းအတူတူဖြစ်တယ်ကျွန်တော်တို့လည်းပဲဒီနေ့များစွာအဖြစ်လူများလူမျိုးပေါ်ပေါ်တင်တင်မလုတော့လည်းပဲလူတိုင်းကကျွန်တော်တို့ဟာဘုရားခင်ရှိမှအကျွေးတင်တော့အဖြစ်အကျွေးတင်တော့သူများဖြစ်တယ်မဆက်နိုင်ဘူးကျွန်တော်တော့လည်းဆိုပါလူအပေါင်းတို့သည်ဒူးစက်ကိုပြု၍ဘုရားခင်ရှိတော်၌အတ္တရေပြတ်ကြပြီကျွန်တော်တို့အားလုံးကလူအပေါင်းတို့သည်အဲ့ဒီမှာရှေ့မှာပြောလဲခြားနာခြင်းအလင်းမရှိတခြားနေရာမှာတော့ကျွန်တော်တို့ကွဲပြားရင်ကွဲပြားမယ်အပြစ်လုတဲ့နေရာမှာတော့အယံစီးလုံးတယ်ခြားနာခြင်းအလင်းမရှိလူအပေါင်းတို့သည်ဒူးဆက်ကိုပြု၍ဘုရားသခင်ရှေ့တော်၌အတ္တရေပြတ်ကြပြီဒီခေတ်နဲ့ပြောမစို့ကြက်တရေမရှိဘူးဆိုတဲ့သဘောဖြစ်သွားတယ်ဘုရားရှေ့မှာဒီမှာဒီယေရှုပြောနေတာက90သမားလည်းမဆက်နိုင်ဘူး900သမားလည်းမဆက်နိုင်ဘူးတဲ့သို့တော့နှစ်ယောက်စလုံးကိုလွတ်လိုက်တဲ့အခါမှာဘသူကပိုချစ်မလဲရှိမုန်ကလည်းတာ၍ဂျေဇုကိုခံရတော့သူဒီတာ၍ချစ်လိမ့်မည်ဟုကျွန်ုပ်ထင်ပါ၏ဟုလျှောက်လင်ဒါနဲ့ယေရှုကရှိမုန်ကိုမကြည့်တော့ဘဲနဲ့ဒီမိန်းမကိုကြည့်ပြီးတော့ယေရှုကရှိမုန်ငါမင်းအိမ်ထဲကိုငါဝင်လာတဲ့အခါမှာငါခြေတောက်ကိုဆေးဖို့မင်းရေငေါ့မပေးဘူးဒီအမျိုးသမီးကသူ့ရဲ့မျက်ရည်နဲ့ငါခြေကိုဆေးပြီ
Mẹ ngã gong ngô xin em mà lên bê bu nó mẹ anh đây của mình. Tu ở đó, ta cố lâu ngay ấy, tu bà là đấy xin mua nên lên chạm bì. Bí đó tu ạ, Yeshua thắp bì biểu lại đi đấy. À bây nghe bà lâu mà lấy số yên, lê dân nè, lê dân khôn của chân rô chi ạ. Luca khôn nè lê dân khôn, lê dân khôn. Phá yong tế nè tông, thô cháu, ngã sô tì gà, tu tì miá xóa đó, à bí tô nè, lút tì phí yu. Alun cipta i hobi segelung dunia lida lima cobi tawa. Nyawa do apa ko luti pihui, di bawah alun cipta. Terhadri jenrua apa lu cingu, nyam nyam piyoyen luria bayam berapa tuan melu di luten. Tergelar Yesus kurang piyoyen segelung apa lute swago ti lele di bawah tu ya nyimya cinga alun cipta. Yeshua, jangan lu tuai dulu, matuai bu. Jangan lu tenor lu biar dulu, matuai bu Yeshua. Yeshua bapa lu biar he. Di mana tu mian? Ngaku baca kalau cintai terlepas soyan tuha apit mian suaranya ni lude suatu tu ti lupa deh. Belu luria payah tu sekat nain terlepas. Belu luria payah tu pesat terlepas. Belu luria payah tu poka pay nain terlepas. Ngalau apit mian he tugu. Ngajam apa ya ngau terlalu cinta balah. Belu luria bayar tu bebo ketel. Belu luria bayar tu masakan naik lelu biar. Ngah tidak tu lau dapian mamiah babu. Akong kan dia ne farisha dia sudau ne. Hobe ma farisha hobe kan ne. Hobe akong kan le hobe juri sudau nanti luli. Bagwali bercara hobe akong kan. Di bawah ma farisha. Hallelujah farisha. Goro Yesus dene. Jenoga. Ho akong kan lo masuk do jauh Yesus lo cimuan balik. Kau kau cimuan le, hobe kau tua tiri tu. Hobe kau mian tu. Kau lo Yesus dene, ho luar lo, tapa ma, daya ma asam asam. Cuma tapa kau tahu ya asam asam nain do jauh cimuan balik. Ho akong kan lo lumia usah kau meluyu do jauh cimuan balik. Hallelujah. Eh, tua nenek piao ma deh lo tiri. Di baka akong kan ngajar lo babio le, lo biaya. Yen baka kau diru semua. Kau ingin kau cii. Oh apa, jangan ubiat mian biar bare. Di lo biar lah, lu mian gua lemah biar, payah gua tu boh biar. Yang ni ni gua mau maru, jangan lu ahalong ah, payah tak kaya Yesus lo jamu, Yesus Kristus ya tuh lo apa tenti apa lu cengkam tu tu biar deh. Yang makan jisit deh mabah biar le jangan nak lay suba ngaru di, apa si sen tuin bin, Kristus di ngaru tuh jau. Atikan nomu di pihui, pihat kini ngaru a, apa mian lau cedo mudi go, ten syaswa pihat nomu i, pihai cima kulo lelu biar, cenderu jauza nain deh cima, cenderu lau nain deh cima kulo keramu bu, apie si sen twin bin, kredo di cenderu tu atikan ke do pihat cede, dah jemau ni go mau maru cenderu ya apie dia go kulo deswaga, pihai ya kulo cinswaga, tu ya marketing belu lau dale dua. Uma jenaruh di mana bi ma bebe kebawa ma zikwa tak kuku teru kezahre cima aci kanne ya liri si de. Tercuri ya kuain gu aci kan biro zibuai lout de. Di kuain di game kuain di bahari bo ya jenaruh le mati bu. Di kuain ni gu teru aci kan biro lout. Tercuri jalan siri, kongbi siri gu aci kanne. Tercuri jalan siri tak kuku lout de lubeh neyau meyau lout ba membelak weba webi amat suba subiro me lubeh neyau jangan shaba elaga. Sewa tu kuku bawa madru aci kami si buaya laut. Pihak yang ngah ludaari gua biar kau lupa tu bebo ma aci kan lelu biaya. Hebi kan ji ko pengen nasi ni ma. Atui ton langsir masih le, apa luce masih. Tua atui ro di bawah kau luce. Atui matonye kau luce masih. Lu bahasa ye dekaro main tang banai ma, main cincan nai ma, main cosa nai ma. Umar siapa tangke ma jenar tu kuku marah ye. Jenaruh apa belum biar le? Tu ngakuin lu putih, main nama ti ladang ban le, main nama ti ladang ban, main main tang ban bima benga, main kuin lu me. Jenaruh engo dua tengah lah kau me, kau biro ah saya jemini ni gu ye jenaruh, malah bigua sura tang ban segali jenaruh jam me. Anu ma bonus ni nanya ye ni nanya cili baca lah engo apa bobi yo, eh di kau teror nong daya lah be. Tu ye tang ban naik mubah ma aci kami jenaruh kuin lu de, do do piao do do uji ba, piao do do piao lah le kama. Oh, wajah nali mah tak ada tu. Ngah, apa ini tu yang belum jom eh. Oh, apa? Kau pihak kengol, kau guru, kau pih mah babi, supiro. Tangan meh, supiro taka.
ตัวอภิโกตัวเองเปียวผู้ษัตไตถ่าดีวะษาอูนาเลมาตะเกก็ตัวอภิโกเปลี่ยนแน่คามานัมเบอร์ 我在屋那里嘛，我带他的和苏当切林阿斯，苏当来屋没，够了，皮亚的看过了，讲够了，讲了，别麻烦比。哎，你老王看木没事情，把人阿皮亚背比比嘞，来看见，就是钱，皮亚也没打着过一年呐。人家表姐那大包的，皮亚的看下，等那真那个阿皮困了的路表的看嘛，亚农比耶稣基督也阿对着宝马切看比，等那真那个困了大撇的。 ไอ้ดิคนลุจิงก็ดีมาชีโตตัวยောက်ตันยาบีဖြစ်တယ်ฮาเลลูยาไอ้ดิคนลุจิงก็น้าเลเลเลโอ้ง่ากูตะหลอกก้องเม็ดเดเผียง่าอะเปลุดปี่โซมาเปะตะนี่เผียตะกินชื่อมามันกันซัวยะนี่เผียตัวสะกัดไนต้นนะลงตาชีลาเมเผียวูจีซูตินต้นนะลงตาชีลาเดยะนี่เปี่ยวต้อตากะตูคว่นลุคาเดคามาเฮ้ยคุณคันนี่เอ่อเสกคันนี่ล่ะพะนะซีเบไลจูเนี่ยไอ้ดิคิดตรงอ่ะพะนะซีคว่นไม่ชื่อ ဒါမဲ့သူ့ကိုတားနေရမှာပေးတယ်အင်ဂျီဥစားတေချာဝတ်လုံးလေးလဲပေးလိုက်ရေမိုးချိုးပေးအပြီးတော့လက်စုပ်ကိုဆွတ်ပေးတယ်ဖခင်ရဲ့အမွေစားအမွေခံဆက်ပြီးဖြစ်စေတယ်ပြီးတော့စူပြိုးတော့နွားကိုတတ်ပြီးပွဲလောက်ပါတီးပြောက်တော့တားကိုပြန်လာတဲ့အခါမှာဖေကမင်းပြောင်းလဲလားမပြောင်းလဲလားဆိုတာငါအရင်ဦးဆုံးသုံးလောက်အစမ်းခံကြည့်အောင်မယ်နော်သုံးလောက်ကြည့်ပြီးမှမင်းအချိုးမပြေးသေးဘူးဆိုတော့မင်းကိုတားရ
ne shi de atai nga do di apit shi sin twin bin khrit daw di nga ru atwe chaw ate khan ywe phaya thakin di nga ru a ape mya law chit daw mu di ko tin sha swa pya daw phaya phit de yau daw da nga naw de chain ape ko so bi lo hey ape ngaw khwin lut da be da chaw amwe pyan taw wi pyan thwat twa me so ra ma shi ba bu chan sa ma di lo ma pyo lo bu di pyaw daw da ye atat da ha tu nin nin ya le ya a lo oh ape ngaw de law taw ape mya le tu nga lo lu ko phaya ga ape ya aim ma that ni khwin ya de jesus tin lite da ape ye thamin sa khwin ya de ka dai ma ha nga ga ta be kwa di aim ma so pi lo ase chun ka ni ko chi taw na kan lai anain chin lai ma lou daw ba bu di pyaw daw ta di sa ya daw a ya taw ya daw a ya a long ko tu ha jesus tin swa ape ye khwin lut chin ko na le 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 biro tu ye bwa ta shao long ma le be ta ywe tu takhe aphe twet aphe long ngan ni ma ku nyi me lo chano myo lin ne o tu ye aphe long ngan ni de ma si bwa long ngan ni de ma ta ywe tet twa so pa win la me di lo tet twa so pa win ya me min yin lo ma khe lo na sa pyan chou sa me lo aphe ya ma taung so do le be khwin lu chin khan ya do na long da ga chan ma do tet da phit la sei biro ta ywe a sei khan nai do khwin a pe la da phyet de da cha mo naung ngan nai lai so ba chou naung chin khan ya do เซยောက်ลุกดาแท้ลุจชินชื่อแต่ยောက်กาตาล้วยลุกနိုင်เด้ฮาเลลูยาဒီနေ့တင်ဟာခွင့်လွတ်ခြင်းခါတော့သူဖြစ်တယ်တင်းရဲ့အပြစ်ရှိသမျှကိုစေးကြောခါတော့သူဖြစ်တယ်တောင်ဒီနေ့မှာ50ခွန်ထဲမှာခုနဖတ်တဲ့ခါမှာထိုးကြောင့်ငါဆိုဒီကသူဒီမြားစွာသောအပြစ်တို့နဲ့လွတ်တည်ဖြစ်၍အလွန်ချစ်တတ်၏ ยะเนเตียนอภิลุจชิงโกนาเลบีคันยะเดอะคามาดีนี่พะยาอะตั่วฉิลานัยเดอะอะยากาควินลุจชิงปอมาอะฉีคันลาเดอะอะยาผิดเดอะเนงเงยโตอภิลุจโตตูดีอะเนงเงยมะดาฉิตัตติหุเม่งโตมูอีโทเม่งมาอะแลตินดีอภิตโตเนลุตเลบีหุเม่งโตมูอียะเนปะทะมะเตียวกะรอฉุ่งหนองจินเนี่ยเนลุเหมี่ยว ဒီတယောက်ကတော့အဖြစ်တရားထက်လွတ်မြောက်တယ်နောက်ကျွန်တော်တို့ကပောက်ကျန်30နဲ့5ထဲမှာဘသူအကြောင်းတွေ့ရတယ်သူအဖေရဲ့အိမ်ကနေထွက်ပြေးတဲ့သူ့ဘဝဟာတုံညနဲ့စတယ်တောင်ဝေးသချောင်းကလေးဝေယုံတစ်ခုလေးနဲ့ပဲသူကထွက်ပြေးပြီးတော့အခုရန်ကနေထွက်ပြေးတယ်လာပန်သူ့အလေးစီရောက်တယ်ဘဝရဲ့အနေအမြင့်အသက်ကြမျိုးစုံကြုံရတဲ့နေရာမှာဖေရားရဲ့အတူပါရှိခြင်းဂတိတော်တွေကိုသူခံစားရတဲ့အခါမှာ အရင်တော့တောင်းဝေးသချောင်းကလေးအဝတ်တထည်ကလေးနဲ့ပဲလာပြီမြတ်အခုတော့များဆိုတာကောင်းကြီးပေးတယ်ဖေဟာများဆိုတာကောင်းကြီးပေးတဲ့အခါမှာဖေဟာသခင်အပြန်လန်းခိမှာပေဒလအရက်ကိုငါစီ
Laba, Peter lah ayat mangane tu ye aw, so bi pihak tu sekarang jodoh kama. Ya kau kat tu ye, engdu engdari tu ye. Oh, cuni alung aku kopi lo. Ya kau kat bab jodoh lo jodoh ye. Apa yang ye, cuni belau malay suye. Tunggu cuni ciao. Kebau yang tunggu senengah apa yang ye tunggu. Ya ku tahu. Peter lah ayat tu tuaja so. Ngadi saya kaya do kala. Ngaku tu ye. Nga tua do lan nai cua romu do piat keng abu to ayat nai yip lenggu nga te mihu sui. Adi aku sepat walau sih piat macai de ayat de alu udur sum cijade piat macai de nat dzare di nazuere oh adi doa nat yutu nai sain ayat alu udur cipido nyukjal. Adi macino babi ojen lesro ya kau te de yip leng di ya kau te de yip lengga. Kau ji lojin lo tere yipale mahodong. Di yako tere yipale nga taku tazong taku piasya taungso re yipale mahodong. Kau ji peke de yako chimwando yipale mpialare. Bahab yole lo bioyen. Seye kanyato kala ngaku tuye. Taka tuwa teku bian jire kama. Piyako be yaka tuko yipale tepo te ton apisi dele. Piyako ba chay dele zog du kao tide. Peyaga tugu dia dia segat dan sedih lalu biar ngah toka kanya dekalama. Peyaga ngaku mesum pikirmu. Oh di kalama amil lemu silau. Ngah pi lemu silau. Ngaku itu ngau naulai nabi. Oh tayau teh cak kema ombiro. Nyai deh peyaga tugu ada masak apiore. Eh biro peu tu eh uli laba ema. Alalu dekama lebe kekeh bau miazwa. Lenyamu miazwa kangeya bi me. Peyaga kaya tu ema teh masih buai belu lalu ya males rariasa. Paya pun dia bi kongji pegi dari gua dua memeu. Tadi mau tu biar bawa ye sozong aci ni deh mah ngaco tu ke de paya. Yeni tempo ada dah deh mah paya ye kau ni aci gua yeni senjaji ba. Pegalah mah paya ke tenggu masa ke deh. Atu tu bi kekaya kalah deh mah paya ke kuni masa cang tensha ke deh mau lah. Jadi longgar de covid de covid de amnyom nyuruh oh umah kian lah balai no damnyu di asa oh anak yoga beri ane amnyom nyuruh jadi lori copi kejaran jadi oleh covid ti de jadi amnyu tu mina jadi ni akan ni mah betul malah labiu sulu le meja jadi aku kemen jadi tindu tinda le malah naik bu lalu le meja pak yoga mama tiu ti lo kain lo kunyi lo le meja di cima paya bersidor di mana jadi ni gus jadi tang kemsui. Jono sah piar le dua tuat le desro, eh ni gua ngah piar ni bi dua ro biar le, ah misa grip tau lai misa grip tau lai dua dah bi misa grip, ah tu, eh ba misa grip sah tu biar le sah tau, eh jono ada dah lah bi tu biar kau, biar pih biar bi, oh siapa lonceng ale tu kau biar oksigen suli ngaze cokse wenjen aucar le. Terus tu terlepas jenaruh sultan bi, jenaruh le kunyi cene, bapa kunyi lu maya. Toto, temeh ye luar muda cinta tu cakap tu ayat dole. Bi andi aku macam apa? Acau muka thaura piye London donet. Tangwe rodi jenaruh gu chanda sire, gu rodi jenaruh ne atu siju. Yenai di masih ni gu manuah maya. Ya kau ke tu jenaruh buat ribuan jire kama. Nombat tit, ngasih ye kaya ya kalama, ngaku tu kere piye. Atan ni betul, mama tu cina. Hello kunyi bawang lo biar naulur ya. Eh, mew kunyi cina no, tapi me. Eh, belu ba, nace ing tong ing set phone ni ba pegi lagi mahu dia wa. Tapi me, dogo, ache ing mayu, atan tu biro, su tau biro, tu go gozar ya kahai. Tu ye, tete bawang miao miao soane wanyan si do piat keng si de. Jenaruk ke deng ke de, jenaruk cuy mui ni se, topan ni se, lamjan ni se, piat de tu piaga. Eri jizu kan saya de kama dia go ha. Nga payah tak kan? Nga doka kaya de kala mah nga gu tu ke de payah tuet. Jiplin te me gua, mana pencai nga ni guru nga tadi miri. Menurut payah tak kan macai de ayar alung usun biro. Eri miri mah mukda ba. Be ayar ga atat tap yang legendi. Payah mana te dari be ayar ga nampat di pisi dale. Di lau nga doka yau de cing marau nga gu te te bege de payah. Tu ye Yesus go cimuan ini atat darah mah atat tapiang lemu, tema sulun nai dek yari penle, sulun nai dok kong aku piah pila mah piade. Oh ngapu matalah kau mih kere piah. Tapi di ni maro ni gumon mor nama tit, cok naun jenengan lumnya ulado makatalah Maria, acha do amyo demi ritet,
โอ้ตะเคียนเยเจซูကိုသူကတီးပြီးတော့တခင်တောင်းဆိုတာမဟုတ်ပါဘူးယနေ့ဒီနေ့ဖျားသခင်အသင်ကိုမင်းဒီလိုဒီလိုအသက်မရှင်ရင်တော့မင်းနော်ဒီလိုလှုပ်လိုက်ဟိုလိုမလုံနဲ့ဆိုပြီးတော့ဖျားသခင်အသင်ကိုကယ်တင်ပြီးတော့သူ့ရဲ့စိတ်တိုင်းကြအတိုးပုံစံပြန်တောင်းပြီးဒီနေ့ကျွန်တော်မတောင်းဆိုပါဘူးဒီနေ့မှာလာတဲ့အချိန်မှာဟိုအလူငယ်ထဲ့လာတဲ့ခမရတခါလေးကျရင်ဩငါဩတမရလိုခေါ်ခါမယ်
ဖျားသခင်ကိုချီးမွမ်းကြတာဖြစ်ပါတယ်ဒါကြောင့်တမန်တော်ပေါလုအပါပြောလဲကျေးဇူးတော်ရဲ့နှလုံးသားကို မလူပဲမနေရဘူးရစိတ်တင်နဲ့မလူရမပေးပဲမနေရဘူးရစိတ်တင်နဲ့မလူရစေတနာစိတ်အားဖြစ်တာလူတော်တကူတာဖျားခင်နေတက်တယ်အဲ့ဒီစေတနာဆိုပါလဲသခင်ဂျေဇူးကိုတိတက်တဲ့အခါမှာတိလေလေတိလေလေယနေ့အသင်းတော်မှာဖျားဂျေဇူးတော်ကြောင့်မို့ပေးကမ်းခြင်းနေမှာကျွန်တော်တို့အသင်းတော်မှာဆယ်ဖို့သုံးဖို့လေးဖို့ပေးတဲ့လူတွေရှိတယ်အကြီးအကျယ်သူတို့တောင်းဆိုတာမဟုတ်ပါဘူးဖျားသခင်စီကနေမျော်လင့်လို့ပေးနေတာလည်းမ
ကျွန်တော်ပြန်ရဖို့မျှော်လင့်တာမျိုးလည်းမမှန်ပါတယ်သူ့ရဲ့ငွေကြေးပိုင်းဆိုင်ရာဆိုတာကတော့ဟိုသူ့ရဲ့နေရာမှာကတော့ပေးတဲ့သူကတော့အချီနေမဟုတ်ပါဘူးသူ့ရဲ့ငွေကြေးမျိုးစေ့အလုံးလုံးမှာပါတိုးတော့ကျွန်တော်နှလုံးသားများဟာပါလေအရာရာမှာကောင်းကြီးရချင်လို့ပေးတယ်ဆိုတာထက် ဖရာရဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့ကျွန်တော်ပေးတာဖြစ်တယ်ကိုရောကျေးဇူးကိုတည်တော်နှလုံးသားနဲ့ပေးတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မို့ဒီချုပ်နောင်ခြင်းနဲ့ကနေလွတ်မြောက်တော်သူများဒီနေ့ထိုမာဂဒလမာရိကဲ့သို့ချုပ်နောင်ခြင်းနဲ့ကနေလွတ်မြောက်လာတော်ကောင်းကြီးမင်္ဂလာလေဒီနေ့ဒီညမှာရှိတော်သူအရောက်တိုင်းလွတ်မြောက်ခြင်းကောင်းကြီးရပါစေဟာလေလုယာနံပါတ် 1 အပြစ်များလည်းပင်လွတ်တော်သည့်အမျိုးသမီးလေးနံပါတ်3ရာကုတ်ကဲ့သို့ငါဒုက္ခခံရတော်ကာလ၌ထူးတော်မူသော ဖရာဒီဖရာကိုကျွန်တော်တို့ချီးမွမ်းလာတယ်ဂျေဇုတော်ချီးမွမ်းလာတဲ့ခါမှာအော်နှလုံးသားတွေကဘသူကမှလာပြီးတော့ခမရအောင်မပြောနိုင်ပေမဲ့တွေ့နှလုံးသားတွေမှာတဖွာဖွာတဖွာဖွာဂျေဇုတင်တော့နှလုံးသားနဲ့ဒီနေ့ယိုဖိတ်တော့နှလုံးသားတွေရှိလာပြီးအထဲကနေဝိညာဉ်တော်ရဲ့ဥဆောင်ခြင်းဂျေဇုတော်စီစဉ်တဲ့အသက်တာကအလွန်ပဲဖရာသခင်နဲ့တက်တဲ့အသက်တာဖြစ်လာစေမှာဖြစ်ပါတယ်တဲ့ဘသူကဖရာအတွ
ကျွန်တော်တို့ကလည်းနည်းနည်းပြောပြပါအောင်လို့ပြောရင်ဟုတ်ကဲ့မှန်ပါတယ်အပြစ်သားဒီလိုတွေကလည်းတရားဟောတာတော့လွယ်တယ်လေမင်းတို့ဘုရားခင်ခွင့်လွတ်တယ်မင်းတို့အပြစ်သားနော်လို့ပြောရင်ဟုတ်ကဲ့မှန်ပါတယ်အပြစ်သားဒီလိုပဲပြောတယ်ဟုတ်လဲဟုတ်တယ်လေဆိုးလဲဆိုးနေတဲ့အခါကျတော့အပြစ်မရှိဘူးလို့ညင်းစရာတကွမှမရှိဘူးသူတို့ဒါပေမဲ့မွေးစေဝါတွေပြောင်းလဲလာပြီးတော့အောက်အပွဲကဘုရားခင်ကောင်
ုံးလို့ပြောကျွန်တော်ကပြောတယ်ဘိန်းစားတွေကိုတင်တဲ့စံစာအုပ်တသက်မရှိပါဘူးလို့ယေရှုရဲ့ခွင့်လွှတ်ခြင်းပဲကျွန်တော်ပြောတဲ့အခါမှာလူတွေဟာမျက်ရည်မျက်ခွဲနဲ့ဖခင်မြတ်တာအဲမှာဖခင်မြတ်တာတော့ခံစားပြီးတော့ဖခင်အတွက်ပြန်ပေးဆက်တဲ့ညီကောင်တော်တွေများစွာရှိလာတယ်အခုချိန်ကျွန်တော်မြစ်ကြီးနားမှာဖခင်ယေရှုတော်ကြောင့်အသက်တာပြောင်းလဲတဲ့အဆင့်မဟုတ်တော့ဘူးဖခင်အတွက်သာသနာပြုမယ်ဆိုပြီးတော့ကြာရနေရမှာသာသနာပြုတဲ့လိုင်းလုံးကြီးကထနေတာဖြစ်ပါတယ်ဖခင်ယေရှုတော်ကြောင့်မို့ဒီ15နှစ်အတော်အတွင်းမှာကျွန်တော်တို့သာသနာ24နေရာကျွန်တော်တို့သာသနာပြုနိုင်တယ်မြစ်ကြီးနားအတွင်းတော်နဲ့လူတွေကအံ့ဩတယ်ကျွန်တော်လည်းအံ့ဩတယ်ဘလို့ဖြစ်တယ်လဲမသိဘူးလူတွေကလှုပ်ချင်လာတယ်ဆက်သက်ချင်လာတယ်လစာလည်းမပေးနိုင်ဘူးကျွန်တော်ကဒီတစ်ခေါက်မှာကျွန်တော်တို့ mission director ကကျွန်တော်တို့ဆရာကြီးမုံတောင်ကျွန်တော်တို့ဆရာကြီးမုံတောင်က mission director ဆရာပြုပြောတယ်မြန်မာပြည်မှာမင်းတို့သာသနာပြုဆရာတွေအားလုံးကိုမုတ်ဖိုးပေးခြင်းနဲ့ငိုပေးပါညာဒီဟိုဇယင်းကောက်ပါဆိုတော့သာသနာကျွန်တော်တို့မြန်မာပြည်သာသနာပြုအချိန်ပြည့်မှုတော့ဆောင်ဇယင်းကောက်လိုက်တာအယောက်400ကျော်အယောက်400ကျော်ထဲမှာကျွန်တော်เนี่ยကျွန်တော်เนี่ยလက်တွဲနေတဲ့ကချင်ပြည်နယ်မှာကျွန်တော်ရဲ့သာသနာတွေထဲမှာအမှုတော်ဆောင်ဇယင်းက905ယောက်ဖြစ်နေတယ်တဝက်တိတိမြစ်ကြီးနာအဖွဲတရားဖြစ်နေတာ။အော်ကျွန်တော်တော်မှသာဦးကြည့်ပြီးတော့ဟာဒီအဖွဲတွေကျွန်တော်အမျိုးသမီးကကျွန်တော်လာပြောတယ်ဟေးဒီနေ့ဥမာဆရာတောင်းလို့အမှုတော်ဆောင်ဇင်းနေပေးလိုက်ပြီနော်ကချင်ပြည်နယ်အဖွဲတွေဟုတ်လားဘလောက်ပေးလိုက်လဲဆို905ယောက်ဆိုတော့ကျွန်တော်အံ့ဩဟေးမင်းဟုတ်အဲ့လောက်ဟုတ်ရဲ့လားအမောခံပြီးတော့ဇင်းကောက်ထားပါတယ်ဆိုမှနင်းကဟုတ်ရဲ့လားဆိုတော့ငါပြောရမလား
เออเฮาบาเลยเฮาบาเลยเฮาบาเลยเนาะแม่งมาเลยสออเมียละมันเนาะอเมียละมันเองทองเฮ้ตายาจินแม่งมาอเมียละมันเลยลูกไปกันเถอะแล้วเจ้าหมดแล้วเจ้าหมดเจซุรอชีมาบาจนดิเนลูเรียบอกเลยเสียเสียบารีฮอลเลยบารีเต็นเลยบลูลุเลยจนบ่มาลุจนดิเจซุรอจองไปวิงอะเดลูรีโหพยาธิคนลุจองไปบอกปะเดลูรีลุเหมี่ยวชินยะลาเด ดาวบิงซ่าเนี่ยเปียงเล่นลาไปဆိုရင်พญายันต้องปิゅတယ်เนาะမဟုတ်ပါဘူးพญาအသုံးပြုတယ်ဆိုလူတိုင်းကိုအသုံးပြုနိုင်ပါတယ်ဘင်းซ่าတွေကအသုံးပြုတယ်ဆိုတာဘာဖြစ်လို့လဲသူတို့အပြစ်များတယ်လေခွင့်လွတ်တယ်လေအဲ့ကတော့အမှုတော်ဆောင်တာများလာတာပေါ့သူတို့ကဟိုဖျားကိုကျေးဇူးတင်လို့အခုမြစ်ကြီးနားမှာဆိုတော့အမျိုးသမီးနေရောက်စကားပြောတယ်ဈေးသွားရင်ဟေးဟိုဘက်အိမ်ကဟိုတယောက်ရဲ့တားလေတိလားအေးဘင်းซ
ဒီဘိန်းစားကိုငါတို့ခဏနေဆရာပြန်ခေါ်တော့အဲ့ဒီလိုမျိုးတောင်ဟာတာပါဝါရဲ့အထိပြောင်းလဲမှုတွေပေါ့နော်ဖခင်ကအမှုပြုနေတာဖြစ်ပါတယ်မြားစွာအပြစ်ခွင့်လုခံတော်သူဒီအလွန်ချစ်တတ်တယ်တခင်မြတ်တာကိုအရင်ဦးဆုံးခံစားပါတခင်ကိုချစ်ဖို့မကြိုးစားပါနဲ့အရင်ဦးဆုံးတခင်တင့်ကိုဘယ်လောက်ချစ်တယ်လဲဆိုတော့ကိုနားလည်နိုင်ဖို့ဝိညာဉ်တော်မှာစားပါစေ